တင်ဆက်ပေးမှာကတော့တလင်တမယာစနစ်ဒီဥပဒေနဲ့ရန်ကုန်မှာလေးလအတွင်း45ဦးအထိအရေးယူခံခဲ့ရတယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်တလင်တမယာစနစ်ကျင့်သုံးခြင်းဆိုင်ရာဥပဒေပြဋ္ဌာန်းပြီးလေးလအကြာမှာဆိုရင်ရန်ကုန်တိုင်းဒေသကြီးအတွင်းမှာအမှုပေါင်း45ဦးအထိအရေးယူဆောင်ရွက်ခဲ့ရတယ်ဆိုပြီးတိုင်းဒေသကြီးရဲတပ်ဖွဲ့ရဲ့မှုကင်းစည်းရင်းတွေအရသိထားရပါတယ်ဒီမှုကင်းတွေထဲက34ဦးကတော့အမျိုးသား30နဲ့မျိုးသား30ဦးနဲ့အမျိုးသမီး4ဦးကျွလွန်ခဲ့ကြတယ်လို့သိရပြီးတော့ကျန်တဲ့အမှု17မှုကတော့အမျိုးသမီးအမျိုးသားခွဲခြားထားခြင်းမရှိဘူးလို့လည်းသိရတယ်။ဒီအမှုတွေကတော့ရန်ကုန်တိုင်းအတွင်းမှာရှိတဲ့မြို့နယ်45မြို့နယ်တဲကမှ22မြို့နယ်မှာဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်။အမှုတွေမှာဆိုရင်လှိုင်သာယာမြို့နယ်မှာဒီအမှုတွေဖြစ်ပွားမှုကအများဆုံးဖြစ်ပေါ်နေတယ်လို့လည်းသိရပါတယ်။ဟုတ်ပါတယ်ဒီမှာဆိုရင်ဒါတလင်တမယာစနစ်ကျင့်သုံးခြင်းဆိုင်ရာဥပဒေဒီဥပဒေကိုတော့ဒီပြည်ထောင်စုလွှတ်တော်ကနေ2015ခုနှစ်ဩဂတ်စ်လ31ရက်နေ့ကနေပြီးတော့စတင်ပြဋ္ဌာန်းခဲ့ရလဲဖြစ်ပါတယ်။နှစ်ကုန်ထီကိုဒါလေးလတာကာလအတွင်းအရေးယူထားတဲ့အမှုပေါင်းအနေနဲ့ကတော့45မှုအထိရှိပြီးတော့အမျိုးသားတွေကအများဆုံးကျူးလွန်ခဲ့ကြတာဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်။ဒီလိုအမှုတွေဟာဆိုရင်ဒါအခုပေါ့နော်ဒီနှစ်ဒါ2016ခုနှစ်မှာလဲတိုင်တန်းမှုတွေရှိနေပြီးတော့ဒါဆက်လက်ပြီးတော့အရေးယူနေရဆဲဖြစ်တယ်ဆိုပြီးတော့တိုင်းရဲတပ်ဖွဲ့ရဲ့ရဲရာရှိတဦးကနေပြီးတော့ပြောကြားထားပါတယ်ဟုတ်ပါတယ်ဒီဥပဒေနဲ့ပတ်သက်ပြီးတော့ပြစ်ဒဏ်တွေအနေနဲ့ဥပဒေနဲ့သက်ဆိုင်တဲ့ပုံမှန်တွေအလိုက်ထောင်ဒဏ်အနေနဲ့ဆိုရင်9နှစ်ထက်မပိုတဲ့ထောင်ဒဏ်ချမှတ်ခံရမယ့်အပြင်ငွေဒဏ်အနေနဲ့လည်းချမှတ်မှုတွေလည်းရှိနိုင်တယ်လို့သိရတယ်ဒါရီအပြင်ဆိုရင်ယောက်ျားဒါမှမဟုတ်ရင်မိန်းမတဦးကနေအိမ်အောင်ရှိနေတာကိုထိန်ချန်ပြီးတော့ဒီထပ်မံထိန်းမြလက်ထပ်မှုကိုကျူးလွန်ခဲ့မယ်ဆိုရင်လဲထောင်ဒဏ်အနေနဲ့10နှစ်ထပ်မပိုတဲ့ထောင်ဒဏ်နဲ့ငွေဒဏ်မှာချမှတ်ခံရနိုင်တယ်လို့လည်းသိထားရပါတယ်ဟုတ်ကဲ့ပါဒါကတော့ဒီတလင်တမယားပေါ့နော်ဒီတလင်တမယားဥပဒေဒီဥပဒေနဲ့ပတ်သက်ပြီးတော့ဒါရန်ကုန်မှာ၄လအတွင်း45ဦးအရေးယူခံခဲ့ရရဲ့ဆိုရက်သတင်းဆောင်ရာကိုတင်ဆက်ပေးခဲ့တာပါဟုတ်ကဲ့ပါ